ရိုက်တာသတင်းဌာနကရေးသားခဲ့တဲ့သတင်းတပုတ်ကြောင့်ရန်ကုန်တိုင်းဒေသကြီးဝင်းကြီးကျော်ဦးဖြိုးမင်းသိန်းကသတင်းမီဒီယာကောင်စီကနေတဆင့်ရိုက်တာသတင်းဌာနကိုအရေးယူပေးဖို့မနေ့ကညနေပိုင်းကတိုင်ကြားခဲ့ပါတယ်။ဒီလိုစီကလေကျွန်တော်ဒီတိုင်ကြားစာဆိုရပါတယ်။အဲ့ဒါကတော့ရိုက်တာသတင်းဌာနကအမှန်ကူအစိုးရအဖွဲ့ရဲ့ဒီ YPS နဲ့ပတ်သက်လို့မော်ဒယ်မျိုးကြီးနဲ့ပတ်သက်လို့ဒီ feature ကိုတဲ့။အဲ့ဒါမှာအချက်လက်တွေမှားရင်တာတွေပါလေစသဖြင့်ပါတော့ဗော။အဲ့ဒါသူတွက်နေတာမျိုးတွေဖြစ်စီတယ်အဲ့ဒီတိုင်ကြားချက်နဲ့ပတ်သက်ပြီးဒီကနေ့နေ့လယ်ပိုင်းကသတင်းမီဒီယာကောက်စီရုံးမှအစည်းအဝေးပြုလုပ်ခဲ့ပြီးတဲ့နောက်တိုင်ကြားစာကိုပုံစံအမှန်နဲ့ပြန်လည်တိုင်ကြားဖို့ဦးဖြိုးမင်းသိန်းကိုပြန်လည်အကြောင်းကြားခဲ့တယ်လို့သတင်းမီဒီယာကောက်စီအတွင်းရင်းမှူးဦးတရာစောကပြောပါတယ်။အဲတာမန်ဖို့လေးသိကြောင်းလို့ရှိတယ်။သူကသူအထောက်အထားတော့ပြောတော့ဒီကဘက်ကဟိုဆောင်မှာတင်လာလို့အဲ့လိုကို CNN မှာပြောတာတယ်။အဲ့ဒါမျိုးပြောတာဒါပေမဲ့ဘယ်ချက်ဘယ်ချက်ကသူကအရေးယူဆောင်ချွေးနေတဲ့ချက်ကဘယ်ဟာလဲဘယ်ကိုချုပ်မှာချုပ်ပေါက်မှုတွေလို့ရှိလဲဆိုတော့အဲ့ဒီပုံစံခောက်မှာပင်ပွက်တော့အဲ့ဒီဟာကိုကျွန်တော်တုံးရေးအကြောင်းပြလိုက်ပြီ Rider သတင်းဌာနကပြီးခဲ့တဲ့ August 6ရက်နေ့ကရေးသားခဲ့တဲ့သတင်းကြောင့်တိုင်ကြားခံခဲ့ရတာဖြစ်ပြီးအဲ့ဒီသတင်းမှာအစိုးရအဖွဲ့အနေနဲ့ YPS စနစ်အတွက်ဘတ်စကားတက်တွေတင်သွင်းရမှာပွင့်လင်းမြင်သာမှုအားနည်းခဲ့တယ်လို့ဆိုပြီးရေးသားထားတာပါ11 media group ပြီးတဲ့နောက်မှာတော့ writer သတင်းဌာနဟာဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ဒုတိယကြိမ်မြောက်တိုင်ကြားခြင်းခံခဲ့ရတဲ့သတင်းဌာနဖြစ်လာခဲ့ပါတယ်ကျွန်တော်ဇေယျမော်ပါ